Akandong, the cherry, Bajang Po Chanda Yadale. The Changuya goes a cone drummer. Genoa accounts on the nature my ha. Do be a yayago can be. Do peter tao, a swan with Piaga Arore. Genoronia ha, the nit, the jane nating sutalo. Gaugwima, song truly shijaware. Do net to the niha. Come ya, come man, nine at that. O be chanda nizawari. The Changuya goes a licune. Geno at that. Lisa Conanema, a loga and I, you like barry. Genosani, Kim Garo, Tonsa Conanipo. And I, you resura, a long loto of usure, a tape, metra pao. Genona Genosani, a dry. Jodi Mamiensuan, I name. Ea maboa a lay beyond Jitkugo. Genoro, a low lolo malolo. Nequus yamlobe. Inside light delo, solo rabbit pipare. Deniapi. Genoro Chanda Joamuha, a low aliao. Do one day, Muji Pamborago, Museum Lure Chinima, Jowny Lu Pioyamava. Genoroya Yap and Wishide, Oza Sibuaria. Do Lulu, Pamia Layaga. Tata Samagon, Jima Pisoni Gavili. Daha, did you been sight on it to worry? Nene Chibi, Jilam Pireka. A song to Nima. Salonsiam Lu Robene, a deep windway. A champagne succu saton yarra rabbi. Do ye a yemi tree halle? Nene shanshine, towing shantanga yaga. Come ya ye tammy pioshimugo, sound jam beta lebe, pipare. My garo, do by nessi by nebema, sell a memo nebe me, genoru garo, and yinza you boo you take it. Dinisoye, loo dom yamyaha, ne jin yajin, million at the tea tree picona, tree abari. Pido. Kulu Luri, Chanda Rita, Chanda Larago, Wamya Wanda Pien, the Kutri Bemiraga, Jishima, Bobi Jiwa Chanda Wute, Chanda Mugu, Lemulute, Tain Day Sanchang Nambo Babe. Amyazua, Chanda on Josa Yangabe, Chalama Anna, Omi Dine Line, Embara State Saon Jilu, Nando Musabo, Janue Javari, Chate Dugale. Banang with Gina Batalo, Bat Chicken Pinyama Babe, where you be, Gina Nitari. The Nini the Change Maro, Mule Niare Bawane, Drile Levin Kai, May name is Anna Pier, Murga Emma Gumma, Pialaniga Amia, the Tree Pinny Jane, Muji Pinago, Pishimbo, Josa Mija Valio. Mobian, Dana Giri, Sasagre. Sausa caro miandala, the lama mine, dabi me, Majagi mave, Embara stagi, Pimalave, Mulega, US onide, Miosena picayare, Emipure nyari, Ale la jabia mayo, Tenone maipo, Gibian la jima, Tenine papi, Lenu nuya, Shui picayarili, Eraha, Calibua grega, Muiji kisane patapi, A chigan omye kaimare, The board of Awarigo. Lila, Tinja Gayalo Babe. Muji Jang, Gaga Nana Nam Lebe. Jang Tra Kejare, Damam Yaswato Pinya Retriha. Through yet, then we went on Pinya Aliao. Ami Muri Yabi me. Now by ma, Muji Kake, Jonyali Shibare. Through her, a local, Saru Josa, Lojabi me. Shimatan I me. Shaken yakan, Balelanga Jayare. Through Pinya ye, Choyan Liha Jaga. We pian don't name a babe. We go below Tonya Pionya Misuraha. Bagelu Pipare Arago Banang with Jisaya, ye chin look covare. We let a yalla jane, Balome, the child will let a palmado, Balu Sancho, thing same. Balau jaja, thing tame. Ding we go, bear tea low look kind Misurari, a bow and bow. Lu Domia Garo, through Bajang with Jet day. Jongyare Sura, Mapiona Jawau. Era, Turukamia, Muiji si semugu, Namle Luwebo. Lucia Nine, Paracumiao, Pinari, the Naimari. At the Mui Wanja and Ya, Waisa, Pit, the Drumbi, Amy Naimari. Tabi me, Mui Sure Paraya Maro. Nagand Loma, Madesha, Jawuli. Turuha, the Cardian Logo, Lu Atache, a bandage, Lojaya Piane. A Jawinga, through a nine, a low choose our way, thing a yabby.
ငွေကိုပြန်ခိုင်းဖို့နားမလည်ခဲ့ကြလို့ပဲဖြစ်လေရဲ့ငွေများများရှိလေလူတယောက်ရဲ့ငွေကြေးပြဿနာကိုဖြေရှင်းနိုင်လေဆိုတာမဟုတ်ပါဘူးထက်မြက်တဲ့အသိဉာဏ်ပညာကတာပြဿနာကိုဖြေရှင်းပေးနိုင်တာပါတကယ်လို့ခင်ဗျားဟာတွင်တွင်နဲ့ရောက်နေမှန်းသိရင်တူးနေတာကိုရက်ပြက်လိုက်ပါတော့လူလက်တန်းစားတွေဟာငွေရဖို့အမြဲလိုလိုရုန်းကန်ရှာဖွေကြရတာတွေ့ရပါလိမ့်မယ်သူတို့ရဲ့အခြေခံဝင်ငွေဟာလောကတွေကရတာဖြစ်ပြီးလောကတွေမြင့်တက်လာတာနဲ့အမျှအခွန်အခတွေပါတိုးပြီးဆောင်ကြရတယ်တပြိုင်တည်းမှာတိုးမြင့်လာတဲ့လောကလဆာတွေနဲ့တပြင်းကြီးအသုံးစေးတွေလည်းပိုလာပြန်ပါတယ်ဒီလိုနဲ့ဝင်ကဘာတွေကကြွက်ပေါ်မှာနဲ့ပြဿနာတန်နေရာမှာခြာလပတ်ရန်ကုန်ကြရတာပါပဲသူတို့ဟာလူချမ်းသာတွေလမ်းစဉ်နဲ့တွေ့ဖယ်ပြီးသူတို့ရဲ့အိမ်ကိုအခြေခံရင်းနှီးမြှုပ်နှံမှုဖြင့်ထုတ်ပိုက်ထားကြတယ်ကိုအိုးကိုအင်းလေးကိုအရင်နီးထုတ်ပြီးတယုတ်တရပြင်သနေတာရဲ့လောကလာစာတိုးလာရင်ဒီထက်ပိုကြီးပိုကောင်းတဲ့အိမ်ကိုဝယ်လိုက်မယ်ဆိုတဲ့အယူဆရဟာတနည်းကျွေးပတ်လဲဝိုင်းနေသူတွေရဲ့မာရွင်းနဲ့အခြေခံအကြောင်းရင်းတရားပါပဲ။ဒါဟာငွေကြေးပညာမဲ့စွာနဲ့အစမတန်စွန့်စားခြင်းပဲဖြစ်ပါတယ်။စည်ရင်သားများစုနဲ့လူလက်တန်းစားတွေဟာရှေးဆန်ကြသလိုငွေကြေးဆိုင်ရာအခြေခံဗဟုသုတနဲ့ကြပါတယ်။သူတို့ဟာစီးပွားရေးကိုမစွန့်စားရကြဘူး။သူတို့ရဲ့ရရအလုံးမှာတွဲဖက်နေကြတယ်။ဒီလုံလေးမြင်အောင်ပဲအားထုတ်တယ်ရေလေကောင်မှာအရှင်လက်လက်နစ်ပြီးဆိုတော့မှမရှုနိုင်မကဲနိုင်ဖြစ်ကုန်ကြရတဲ့အလုသမားတွေဟာတန်းနဲ့ချီပြီးရှိပါလိမ့်မယ်။သူတို့အိမ်တွေသူတို့ကားတွေကလည်းသူတို့ကိုပြန်မကဲနိုင်တော့ပဲသူတို့ကိုအစိမ့်လိုက်ဝါစာပြစ်လိုက်ကြပါရောလား။ဒီတော့ခမားနဲ့ခမားကလေးတွေအတွက်ဘလို့အထုတ်ထဲတွေရှိရတယ်လို့ဆိုရမလဲ။ကျွန်တော်ကဘာမှာတော့အလွယ်တကူနဲ့ပြိုးထောင်လို့ရတဲ့ရင်နှီးမြုပ်နှံမှုတွေကိုရှင်မျိုးခွဲခြားထားပါတယ်။ဓာရီအားလုံးကိုမကြခင်မှာခမားတင်ခွင့်ရမှာပါ။ကျွန်တော်ဟာနှစ်ပေါင်းကြာရှည်စွာတတိပပရဲ့စင်ညွန်ချက်တွေကိုတတ်တဝင်းမတိန်လိုက်နာခဲ့ပါတယ်။ Marine Corporation နဲ့ Zero Company ကြီးတွေနဲ့လက်တွဲခဲ့တဲ့အချိန်တွေမှာတော့သူ့ဩဝါဒတွေကိုလက်မလွတ်ခဲ့ပါဘူး။ကျွန်တော်ဟာနေဘက်မှာအလုပ်လုပ်ပေးမယ်ငွေကြေးလုပ်ငန်းနဲ့ရင်းနှီးမြှုပ်နှံမှုတွေမှာတတိပပရဲ့လှုပ်ဝှက်ချက်တွေအတိုင်းနာခံလှုပ်ဆောင်ခဲ့တာပဲဆိုတော့တတိပပဟာငွေကြေးနဲ့ပတ်သက်တဲ့ပညာရဲ့အရေးကြီးပုံတွေကိုအစစ်မပြတ်ရိုက်တွင်းပေးခဲ့ပါတယ်ဒီလိုနဲ့ငွေကြေးဆိုင်ရာအခြေခံစည်းမျဉ်းသဘောတရားတွေငွေရှာပုံရှာနည်းတွေကိုတောင်းတည်ဆောက်နိုင်ခဲ့ပါတော့တယ်ဒီလိုနဲ့ငွေကြီးဆိုင်ရာအခြေခံစည်းမျဉ်းသဘောတရားတွေငွေရှာပုံရှာနည်းတွေကိုတောင်တည်ထောင်နိုင်ခဲ့ပါတော့တယ်ကျွန်တော်ဟာလူတဦးတယောက်ရဲ့တကယ်ဆန္ဒမပါပဲကုမ္ပဏီတစ်ခုစထောင်ဖို့တိုက်တွန်းအားပေးမှာမဟုတ်ပါဘူးကုမ္ပဏီတစ်ခုလဲပတ်အောင်လုပ်ရတာတွေကိုကျွမ်းဝင်နားလည်ပြီးသားကျွန်တော်အနေနဲ့ဘသူ့ဘုံမှာစွန့်စားမခိုင်းလို့ပါဘူးလက်တလုံးအနေနဲ့ခမားလုံးလက်ဆနေ့စဉ်လုပ်ငန်းတွေပဲဆက်လုပ်နေပြီးမကြခင်နားလေလာမဲ့လှုပ်ဝှက်ချက်တွေကိုလိုက်နာကျင့်ဆောင်ရုံမှာပဲဒီနောက်ငွေဝင်ကောင်းလာရာကဇိမ်ခံပစ္စည်းတချို့ကိုဝယ်နိုင်မှာဖြစ်ပါတယ်အရေးကြီးတဲ့အထင်အရှားလက္ခဏာတစ်ခုကတော့တကယ်ချမ်းသာတဲ့တတိတွေဟာအဖိုးတန်ဇိမ်ခံပစ္စည်းတွေကိုနောက်ဆုံးမှဝယ်ကြပြီလူလက်တန်းစားတွေနဲ့လူမွေးတွေကလက်ထဲပတ်စံလေးရှိလိုက်တာနဲ့အရင်ဆုံးပြေးဝယ်ကြတာပဲပေါ့ကျွန်တော်တတိပပရဲ့လှုပ်ဝှက်ချက်တွေကိုအချိန်ယူတင်ကြားပြီးတဲ့နောက်မှာတော့ခမားဟာချမ်းသာခြင်းရဲ့အကြီးမားဆုံးလှုပ်ဝှက်ချက်ဖြစ်တဲ့မော်တကိုးတွေကိုထက်စီပူဖို့အစဉ်အသင့်ပြင်ထားရပါလိမ့်မယ်။အဲ့ဒီလှုပ်ဝှက်ချက်တွေကတတိချင်းအတူတူထိတ်တန်းကတက္ကနံဘဝကိုအရောက်ပို့မှာပါ။အချိန်ယူတင်ကြားလေ့လာဖို့လုံလဝရိယစိုက်ထုတ်မှုရဲ့ဆုလက်ကတော့ပြီးလန့်အဆုံးမှာကြိုဆိုနေလျက်ပါတယ်။အခန်းလေးအခွန်အောက်သမိုင်းနဲ့တထင်းမြရဲ့ညံကျွန်တော်ចောင်းနေတော့ကတော်ဝုံကြီးရောဘင်ဟုနဲ့သူ့တပည့်ကျော်လူပြော်တွေရဲ့ပုံမြင်ကိုနားထောင်ခဲ့ရတာအမှတ်ရမိပါရဲ့ကျွန်တော်တို့ဆရာက
တခြေတွေစီကဓမြတိုက်ပြီးဆင်းရဲအားတွေကိုဝေပေးတဲ့မေတ္တာရှင်သူရဲကောင်းရဲ့ဒူးဆန်းအံပွဲဇလန်တို့ပြောခဲ့တယ်လေ။ဒါပေမဲ့ကျွန်တော်ရဲ့တခြေဖေဖေကတော့ရော်ဘင်ဟုတ်ကိုသူရဲကောင်းတရားလို့မမြင်ဘူး။သူကရော်ဘင်ဟုတ်ကိုလူလိန်လူကောက်တရားလို့ခေါ်ခဲ့တယ်။ရော်ဘင်ဟုတ်ရဲ့အကြံစီဒါမှမဟုတ်တထေးရီစီကပစ္စည်းဥစ္စာတွေလူပြီးဆင်းရဲရတွေကိုပေးခဲ့တာကြောင့်ဆင်းရဲရနဲ့လူလက်တန်းစားတွေပဲပို့ပြီးနှစ်နာတယ်ပြန်ထိတယ်တဲ့သူရဲ့မတော်မတဲ့ထင်ရဆိုင်တဲ့အလုပ်ရဲ့ကြောင့်လူလက်တန်းစားတွေမှာအခွန်ပဏာတွေကြီးလေးစွာထမ်းဆောင်ရတယ်ဆိုပဲဆိုလိုရင်းကတထေးတကျယ်တွေကတော့အခွန်မထမ်းရတာပဲတနည်းဆင်းရဲရတွေအတွက်လူလက်တန်းစားတွေအထူးသဖြင့်ဝင်ငွေကောင်းတဲ့ပညာရက်လူလက်တန်းစားတွေပေးဆောင်ရတာပါဒီဖြစ်ရက်ကိုအပြည့်စုံနားလည်ဖို့ဆိုရင်အခွန်အကောက်သမိုင်းကိုကြည်ကြဖို့လိုပါလိမ့်မယ်ကျွန်တော်ရဲ့ပညာရက်ဆင်းရဲဖေဖေကပညာရေးသမိုင်းမှာကျွမ်းတယ်လို့ပဲတထေးဖေဖေကလည်းအခွန်အကောက်သမိုင်းကိုလည်းနှောကျင်နေတယ်တထေးဖေဖေကအင်္ဂလန်နဲ့အမေရိကန်မှာဟိုအစကအခွန်ဆောင်ရတာတွေမရှိဘူးလို့မိုင်းနဲ့ကျွန်တော်ကိုရှင်းပြခဲ့ပါတယ်စစ်ဖြစ်တဲ့အချိန်မျိုးမှာတော့စစ်စရိတ်ပေးဖို့အခါအားလျော်စွာမိန်ထုတ်ပြီးယာယီအခွန်တွေကောက်ခံတတ်ပါတယ်။ဘရင်သူမဟုတ်တမရကလူတိုင်းကိုအတန်းအစားလိုက်ပြီးစစ်စရိတ်တွေထည့်ဝင်ဖို့နှိုးစော်တောင်းဆိုလေးရှိပါတယ်။ဗြိတိန်နိုင်ငံမှာဆိုရင်1899ခုနှစ်မှ1836ခုနှစ်အတွင်းနပိုလီယံကိုခုခံတိုက်ခိုက်တဲ့စစ်ပွဲအတွက်အခွန်တော်မိန်ထုတ်ခဲ့ပါတယ်။American အခွန်တော်တွေကတော့1861ခုနှစ်မှ1865ခုနှစ်အတွင်းဖြစ်ပွားတဲ့ပြည်ရင်းစစ်အတွက်ပြီးဆောင်ဖို့ဥပဒေပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။1884ခုနှစ်မှာအင်္ဂလန်ဟာသူ့ပြည်သူတွေအပေါ်မှာအမျက်ခွန်မဆောင်မနေရစားကောက်ခဲ့ပါတယ်။ American ကတော့နှစ်စဉ်အမျက်ခွန်ပေးဆောင်မှုကို1913ခုနှစ်ကမှ16ကြိမ်မြောက်အခြေခံဥပဒေပြင်ဆင်ချက်တွေအဖြစ်နဲ့ပြဋ္ဌာန်းအတည်ပြုခဲ့တာတဲ့နှစ်နိုင်ငံစလုံးကအခွန်ဥပဒေတွေပြဋ္ဌာန်းဖို့နှောင့်နှေးရတာဟာအစကဏ္ဍဦးမှာလူချမ်းသာတွေကမကြိုက်လို့ပါပဲဒီချက်ကိုတတိဖေဖေကကျွန်တော်နဲ့မိုက်ကိုအပြည့်အပြည့်နားလည်စေချင်ခဲ့ပါတယ်သူရှင်းပြတာတော့အခွန်စည်းချက်ဖို့အချက်ဟာတတိတွေကိုဒန်ဆောင်ဖို့ထွင်ခဲ့တာပါလို့စင်ရသားတွေနဲ့လူလွတ်တန်းစားတွေကိုတွေးဆောင်နားသွင်းပြီးလူကြိုက်များအောင်လုပ်ခဲ့တာဆိုပဲဒါကြောင့်လဲတပြည်လုံးကဒီဥပဒေကိုထောက်ခံပဲပေးခဲ့ကြရာကအခြေခံဥပဒေတည်းအနေနဲ့တရဝင်အတည်ဖြစ်လာခဲ့တာပေါ့တထေးတွေကိုအပြစ်ပေးဖို့ရည်ရွယ်ခဲ့တာဆိုပေမဲ့တကယ်တမ်းကျတော့ဒီဥပဒေကိုထောက်ခံခဲ့တဲ့လူလွတ်တန်းစားနဲ့စင်ရသားတွေကိုဝန်ပိစေခဲ့တယ်ထိကိုင်နေနာစေခဲ့တယ်ဆိုရမယ်မင်းအဖေနဲ့ငါကတော့ဒီနေရာမှာပြောင်းပြောင်းကြီးဆန့်ကျင်သွားတော့တယ်သူကအစိုးရအလိုတော်အကြဘျူရိုကရက်ငါကအရင်းရှင်တို့ဟာလကရိတ်ခါတွေရတယ်လို့တို့ရဲ့အောင်မြင်မှုကိုဆန့်ကျင်ဘက်လုပ်ရက်တွေအရတိုင်းတာခဲ့ကြတယ်သူကအလုပ်သမားငှားဖို့နဲ့တုံးဆွဲဖို့ပတ်စံတွေရတယ်တစ်ဖက်ကငါရဲ့လုပ်ငန်းဖွဲ့စည်းမှာတော့လူနေနေပဲငှားရပြီးမဆန်လဲတိတ်မကုန်ဘူးငှားရဲ့အဆူဆက်ရင်းနှီးမြုပ်နှံသူတွေရဲ့ယုံကြည်လေးစားမှုကိုခံရတယ်သူတို့ဟာတခြားစီးပွားရေးသမားအများစုနဲ့မတူခြားနားတဲ့ရည်ရွယ်ချက်တွေရှိကြတယ်သူတို့ဆိုရအစိုးရရန်ညဟာအင်အားကြီးလာတာနဲ့မျှသူတို့ကိုထောက်ပံ့ဖို့အခွန်ဘဏ္ဍာဒေါ်လာငွေတွေပို့ပို့ပြီးအများကြီးလိုလာတယ်ဆိုပဲကျွန်တော်ရဲ့ပညာရက်စင်ရတာဖေဖေကအစိုးရဟာပြည်သူတွေကိုအကူအညီပေးလိုက်မယ်လို့အယိုးကံယုံကြည်ခဲ့ပါတယ်။သူဟာလုပ်ငန်းတိုးချဲ့ဖို့အမြဲကြိုးစားခဲ့တာနဲ့အမျှသူ့ရာသုံးစင်းမှာခွင့်ပြုချက်တွေအပြည့်ရခဲ့တယ်။ပညာရေးဌာနနဲ့ငင်းချင်းရေးကော်ပိုရေးရှင်းတွေကသူ့အလုံးနှမျိုးစလုံးအတွက်လူတွေပိုခန့်နိုင်ခဲ့တယ်။ဒါသူ့လို့ပဲအမေရိကန်အစိုးရအလုပ်သမားတွေဟာပြင်းရတဲ့တခုတစုပဲအဲ့လိုတတိပိပိကပြောတာကျွန်တော်10နှစ်ကျော်မှစပြီးကြားခဲ့ရပါတယ်ဆင်းရဲပိပိကတော့လူချမ်းသာတွေဟာလ
လောဘအိုကလင်ကချက်တွေဖြစ်လို့သူတို့ကိုအခွန်တွေပိုကောက်တဲ့နယ်လို့ပြောနေကြသူတို့နှစ်ဦးစလုံးရဲ့အမြင်တွေခိုင်းလုံးနေကြပါတယ်စနော့အဖို့မြို့ပေါ်မှာအကြီးဆုံးအရင်းရှင်ကြီးဖြစ်တဲ့အသေးပေပေစီအလုတ်ဆင်းရတာအခက်ကြုံရသလိုပဲအစိုးရထိတ်တန့်အရာရှိကောင်ဖြစ်တဲ့အဖေရင်းရှိတဲ့အိမ်ကိုပြန်ပြီးသူနဲ့တွေ့ရတာလည်းမချောင်လာဘူးသူတို့နှစ်ယောက်ကြားမှာကြားညံ့နေသလိုဘသူစကားကိုယုံလို့ဘသူဘက်ပါရမယ်ဆိုတာလည်းဝေခွဲမရပါဘူးအခွန်အောက်သမိုင်းကိုလေးလာမိလိုက်တဲ့အခါမှာတော့စိတ်ဝင်စားစရာကောင်းတဲ့အမြင်တရက်ကအရှင်းသာပေါ်လာပါတော့တယ်စောစောကတင်ပြခဲ့သလိုပါပဲလူလူကတထဲတွေစီကလူယူပြီးတခြားချိုးတဲ့သူမှန်သမျှကိုဝင်းငါပေးတဲ့ရောဘင်ဟုတ်ရဲ့စီးပွားရေးနီးနေတရကိုလက်ခံယုံကြည်ခြင်းဟာအခွန်အတုပ်ကောက်တဲ့လမ်းစဉ်ကိုပြင်းမြောက်စေတဲ့တခုရေတော့လမ်းကြောင်းပဲလို့တွေ့တော်ခဲ့ရပါပြီတစ်ဖက်ကလူချမ်းသာတွေကအမျော်အမြင်ရှိတယ်သူတို့ကဒီအခွန်ဥပဒေတွေအတိုင်းအခုထက်တိုင်လဲစင်မခံကြပါဘူးဒီလိုနဲ့သူတို့ဟာအခွန်ဆောင်ရတာတခြားလူတွေထက်အပုံကြီးယော်နေတတ်တာစီမဲ့လျှို့ဝက်ထွက်ပေါက်ကိုဖွေးရှာတွေးရှိကြပါရောရှိသူတွေနဲ့မရှိသူတွေရဲ့ကြားမှာဖြစ်ခဲ့တဲ့ဒီစစ်ပွဲဟာနှစ်ပေါင်း400တိုင်တိုင်ကြာမြင့်ခဲ့ပါတယ်တထဲတွေစီကခွဲဝေယူမဲ့အုပ်စုရဲ့တထဲတွေရဲ့အပြိုင်အဆိုင်အနိုင်လူကြတာပါပဲတိုက်ပွဲဟာအချိန်ပြည့်အဆက်မပြတ်ဖြစ်ခဲ့သလိုဥပဒေတွေလည်းနေရအနက်ပေါ်ပေါက်ခဲ့ရတယ်တိုက်ပွဲကတော့အမြဲဆက်ဖြစ်နေဦးမှာပဲပြဿနာကစစ်ရှုံးသူတွေဟာတမျိုးတစားတည်းရှိနေတာပဲပေါ့သူတို့ကတော့နေ့စဉ်စောစောထအလုပ်ကွင်အပြေးလွှားသွားပြီးတော့အခွန်ထမ်းဆောင်ကြသူတွေပဲဖြစ်ပါတယ်တကယ်လို့သူတို့ဒါတထဲတွေရဲ့ဥပဒေလက်တလုံးချကစားနီးကိုသာသိရင်သူတို့လည်းပဲအဲ့လိုကစားကြမှာပါဒီနောက်သူတို့ရဲ့ကိုပိုင်ငွေချင်းလွတ်လပ်ခွင့်ရအောင်သူတို့လမ်းသူတို့ရှောက်ကြပါလိမ့်မယ်ဒါဟာမိဘတွေကသူတို့သားသမီးတွေကိုကြောက်မမတ်တက်စာကြိုးစားမှလုံခြုံစိတ်ချဘဝအာမခံချက်ပေးတဲ့အလုပ်ကိုရမယ်လို့ဆိုတဲ့ဆုံးမစကားကိုကြားလိုက်တိုင်းကျွန်တော်ရင်ထုံသွားရတဲ့အချက်ပါပဲလုံခြုံစိတ်ချဘဝအာမခံချက်နဲ့အလုပ်ဝင်လုပ်နေသူတို့ဟာစီးပွားရေးပညာမတက်ဖဲနဲ့တော့လွတ်မြောက်လန့်ရှိမှာမဟုတ်ပါဘူးဒီနေ့အမေရိကန်မှန်သမျှလိုလိုအခွန်အကောက်တွေအခြေအလေဆောင်နိုင်ဖို့၅လ၆လကြာအစိုးရအတွက်အလုပ်လုပ်ပေးနေကြတယ်ဆိုရင်မှားပါမလားကျွန်တော်အယူအဆပြောရရင်တော့ဒါဟာအချိန်ကြာလွန်လာပါတယ်အလုပ်ကိုဖိလုပ်နေအစိုးရကိုပို့ပေးရလင်းပါပဲဒါကြောင့်လဲတထဲရီစီကဝေစုခွဲတယ်ဆိုတဲ့အချက်ဟာဒီအကြံကိုမဲပေးထောက်ခံတဲ့လူတွေကိုပဲလဲမင်းပြန်ညက်ပြီးဒုက္ခပေးတော့တာပဲလေလူမွဲတွေကတထဲတွေကိုအပြစ်ပေးတန်ခတ်ဖို့ကြိုးစားတိုင်းတထဲတွေဟာခေါင်းငုံမခံတုံ့ပြန်တတ်ကြပါတယ်သူတို့မှာငွေရှိတယ်ဩဇာရှိတယ်ဖြစ်ရက်တွေကိုပြောင်းပြန်လှန်ပြစ်နိုင်စွမ်းရှိတယ်ဒီလိုနဲ့သူတို့ဟာငြိမ်းထိုင်မနေပဲအခွန်တွေစေတနာဝန်တန်းပို့မပေးရအောင်ကြိုးစားတယ်သူတို့ရဲ့အခွန်အတုပ်တွေကိုအနည်းနိုင်ဆုံးရှော့ချပြစ်နိုင်မယ့်နည်းလမ်းတွေရှိတယ်။တကယ်ကျွမ်းတဲ့ရှင့်နေတွေစည်ရင်ခိုင်တွေငှားတယ်။နိုင်ငံရေးသမားတွေကိုဥပဒေတွေပြောင်းပြောင်းဖျားယောင်းတယ်။ဒါမှမဟုတ်သူတို့အတွက်တရားဝင်ထွက်ပေါက်ရအောင်ဖန်တီးတယ်။ထိထိရောက်ရောက်ပြောင်းလဲပြစ်နိုင်တဲ့စွမ်းအားတွေသူတို့မှရှိပြီးသား။ American ပြည်တော်စုရဲ့အခွန်ဥပဒေဟာလည်းအခွန်တက်တာစီတဲ့ချင်းချက်တွေထားရှိပါတယ်ဒီဥပဒေရန်နရရဲ့အဓိကအစိပ်ပိုင်းတွေဟာလူတိုင်းနဲ့သက်ဆိုင်ပြီးရပိုင်권တွေပေးထားပေမဲ့ထုံးစံအတိုင်းတထဲတွေကသူတို့ကိုကြိုးအတွက်အယယူသုံးဆွဲသွားကြတော့တာပဲသူတို့ကအခွန်လျှော့ပေးလို့ရမယ်နှိဝတ်ချက်တွေကိုတည်တာ哦ဒီလိုအခွန်တက်တာ권တွေကိုယူရမှန်းမသိတဲ့လူတွေကတော့ဥပဒေနဲ့အညီပေးဆက်ရင်သူတို့ကြီးပွားတိုးတက်ဖို့မာအခွင့်အလန်းကြီးကိုလက်လွတ်ကြရတယ်လူလက်တန်းစားတွေနဲ့စင်ရတာတွေဟာဒီလိုယူနိုင်စမ်းမရှိရှာကြဘူးလေသူတို့ခမညာငုတ်တုတ်ထိုင်လျက်ကအစိုးရရဲ့စေထုတ်အပ်
လက်မောင်းကိုအပေါက်ခံပြီးတွေးလူပွဲဆာရတော့တာပဲဒီနေ့ဆိုရင်အခွန်တွေတနည်းတပိုးထမ်းဆောင်နေရတဲ့ခမရှင်တချို့ခမရလဲအခွန်တက်တာခွင့်မဖြစ်စလောက်သေးတာယူကြတာတွေ့ရပါတယ်ကျွန်တော်ရဲ့ဆင်းရဲဖေဖေကဘယ်တော့မှပြန်မတိုက်ပါတတိဖေဖေကတော့တခြားနီလန်းမတုံးသူကပိုင်ပိုင်နိုင်နိုင်ညံကစားပြီးချမ်းသာကြီးပွားခြင်းရဲ့အမကန်လှုပ်ဝှက်ချက်နဲ့အခွန်ကိုတိန့်ရှောင်နေရှိပါတယ်အဲ့ဒီလှုပ်ဝှက်ချက်ကိုအသိပညာပိုကျော်ဝအောင်ရှစ်တလန်တိုးပြီးသင်ယူမိတဲ့အခါခမားနားလည်လာမှာပါကျွန်တော်တတိဖေဖေစီကသင်ခဲ့ရတဲ့ပထမသင်ခန်းစာကသူ့အလာကိုအကြာကြီးထိုင်ဆောင်နေခဲ့ရတာလေသူကကျွန်တော်ကိုရည်ရွယ်ချက်ရှိရှိနဲ့မထီမဲ့မြင်ပြစ်ချခဲ့တယ်။သူ့အနေနဲ့သူ့ရဲ့တကူဩဇာနဲ့ပြစ်ချင်တဲ့ဆန္ဒကိုပြပြီးကျွန်တော်တို့လည်းတနေ့မှသူ့လိုပဲဖြစ်ရအောင်တန်မွန်နဲ့ရိုက်ပေးခဲ့တာလို့ပြောရမှာပဲ။သူ့စီမှာနှစ်ပြိစေတာကြာမြင့်စွာလ ీల တင်ကြခဲ့စဉ်တွင်ဘဟုတုတဟာအစွမ်းတကူပဲလို့မပြတ်ဆုံးပါခဲ့ပါတယ်။ပြီးတော့ငွေရှိရင်ကြည့်မတဲ့တကိုးဆွမ်းအင်ရှိသလိုအဲ့ဒီငွေကိုထိမ့်သိမ့်ကင်တွယ်ဖို့ပွားများစေနိုင်ဖို့လေမှန်ကန်တဲ့ဘဟုတုတလိုအပ်တယ်လို့ဆိုခဲ့ပါတယ်ဒီလိုဘဟုတုတပညာမဲလို့ကတော့ကဘာကြီးကဖိနင်းတာနဲ့ပြားသွားမှာမဟုတ်ချပဲတဲ့ငွေရှာနီးနဲ့စန့်ကျင်ဘက်ဖြစ်တဲ့ငွေကိုခိုင်းစေတဲ့ပထမသင်ငန်းစာတွေဟာလည်းတကယ်စင်စစ်တော့တကိုးဩစာထက်မြက်စေတဲ့အကြောင်းတွေပဲဖြစ်ပါတယ်မွေတွက်လုံးမယ်ဆိုရင်တော့အလုတ်ရှင်ကိုဩဇာအာဏာကွက်အပ်လိုက်တာပဲတဲ့မွေကကို့အတွက်အလုတ်လုတ်ပေးနေပြီဆိုရင်တော့အဲ့ဒီဩဇာအာဏာကိုလက်ကင်ပြုပြီးလို့တလို့ထိန်းချုပ်စည်းစားနိုင်မယ်ဆိုရဲအဲကျွန်တော်အသက်20ကျော်တဲ့အထိတတိဖေဖေရဲ့အကြံဉာဏ်တွေဟာလက်တွေ့အသုံးမသည်သေးပါဘူးကျွန်တော်ဟာ Marine Corporation ကထွက်ပြီးစီးရောက်မှာဝင်လုခဲ့တယ်ငွေတွေအများကြီးပိုင်းမိပေမဲ့ချက်စာအုပ်ကိုကြည့်လိုက်တိုင်းစိတ်ပြက်နေရစဲပါအနှုတ်ပြောင်းငွေတွေကအင်မတန်ကြီးမားတာကအလုတ်ပိုလုတ်လေးထွက်ငွေကပုံများလာလေးပါပဲအောင်မြင်တဲ့အောင်မြင်လာတဲ့အဆုံတော့ကျွန်တော်အလုတ်ရှင်တွေကရာထူးတက်ပေးပြီးလားကတိုးပေးဖို့ကံလန်းလာပါတယ်ဒါကျွန်တော်ကိုမြောက်စားတာဖြစ်ပေမဲ့တတိဖေဖေရဲ့အမေစကားတွေနားထဲမှာကြားအောင်လာပါတယ်မင်းဘသူ့အတွက်အလုံးလုံးနေတာလဲမင်းဘသူ့ကိုတတိဖြစ်အောင်လုံးနေတာလဲဒီလိုနဲ့1994ခုနှစ်မှာတော့တတိဖေဖေတင်ပေးခဲ့တဲ့အတိုင်းလေ့ကျင့်မှုစာမိပါတော့တယ်ကျွန်တော်ဟာအလုံးသမားဘဝနဲ့မိနေတဲ့ထောင်ချောက်ကယုံထွက်ချင်စောနဲ့အလုံးကိုအသေးအတန်ဖိကြိုးစားခဲ့ပါတယ်1998ခုနှစ်ရောက်တော့ကျွန်တော်ဟာဈေးကွက်မှာထိတ်တန့်အယောင်သမား5ယောက်ထဲတယောက်အပါဝင်ဖြစ်ခဲ့ပါပြီ။တခါတလေနံပါတ်1တောင်ချိတ်ခဲ့သည်။ဒါ့ပေမဲ့ကျွန်တော်ဟာဝင်းကဘာကျွတ်အဖြစ်ကယုံထွက်ခြင်းစိတ်အသေးလေးပေါက်နေပါပြီ။3နှစ်မတိုင်မီအတွင်းဈေးရော့မှာလောက်တာထက်အစာပေါင်းများစွာငွေတွေပို့ရအောင်တတိပပရဲ့လှဝက်နီးပညာတွေနဲ့လုံနိုင်ခဲ့ပါတယ်။ဒီအခါကျွန်တော်ရှာရသမျှပတ်စံတွေကိုကျွန်တော်အတွက်အလုံးလုံးပေးဖို့တဆင့်ပြန်ခိုင်းနိုင်ခဲ့ပြီဆိုတော့မိတူကူဆက်တွေရောင်းရဖို့အရေးအိမ်တကားတွေတော်ခောက်စရာမလိုတော့ပါဘူး။တတိပပကဒီချက်ပုံညံကောင်းသွားအောင်တွန်းတင်လမ်းညွှန်ခဲ့တာပဲ။မကြပါဘူး။ကျွန်တော်ဝင်ငွေစည်းစင်းမှုဟာအရန်ကောင်းလာတာနဲ့အမျှပေါ်ရှိကားကိုပထမဆုံးဝင်လိုက်ပါတော့တယ်ဇီရော့ကကျွန်တော်လုပ်ပေါ်ကင်မဲ့တွေကကျွန်တော်ဟာကော်မရှင်ရောင်းငွေတွေကိုဖြုံးပစ်တာလို့အောင်မိကြတယ်မဟုတ်ပါဘူးကျွန်တော်တတိဖေဖေရဲ့တိဝက်လမ်းစဉ်တိုင်းကျင့်သုံးတာပါကျွန်တော်ငွေတွေဟာတလုံးတစ်ခဲကြီးနဲ့စတော့အောင်အကြီးအကျယ်လုပ်ပေးခဲ့ပါပြီကျွန်တော်ရရမြဒေါ်လာတိုင်းကတရွတ်တရွတ်ဟာခွန်အားကြီးမားတဲ့အလုတ်သမားတယောက်တယောက်ဖြစ်ခဲ့ရာကနောက်ထပ်ပေါ်ရှိကအသက်တစီထပ်ဝယ်နိုင်တဲ့အထိကျုံးနှွန်ကြည်ပွန်စွာတာဝန်ထမ်းဆောင်ပေးခဲ့ပါတယ်ဇီရော့စ်အတွက်ကျွန်တော်အပြင်းထန်
အလုဆာလုပ်ခဲ့ပါပြီ။စီမံကိန်းအောင်မြင်ကြောင်းကိုပေါ်ရှေးကကြီးကသက်သေခံခဲ့ပါတယ်။ဒါဟာငွေကြေးဆိုင်ရာဗဟုသုတပညာတွေပြည့်စုံကြွယ်ဝမှုကြောင့်မဲလို့ဆိုရမှာပါ။ကျွန်တော်အနေနဲ့သင်ခန်းစာတွေကိုလက်တွေ့လေ့ကျင့်ပြသခဲ့ရပါတယ်။ဒီသင်ခန်းစာတွေမပါဘဲနဲ့ငွေကြေးဆိုင်ရာပညာလို့ဘာကိုကျွန်တော်ခေါ်ရမလဲ။ငွေတော့ကကင်ဝေးပြီးငွေကြေးဆိုင်ရာလွတ်လပ်ရေးကိုတွားရလန်းကကျွန်တော်အတွက်အခက်ခဲတွေပုံများမယ်လို့ဆိုရပါလိမ့်မယ်။အခန်းကတတိယတွေကငွေကိုတီထွင်တာယင်းနှိမ့်နှံမှုဆိုတာတော့ဝင်လိုက်ထွက်လိုက်တွားလိုက်လာလိုက်ပေါ့ဈေးကွက်ကလည်းတက်လိုက်ကျလိုက်နဲ့စီးပွားရေးရလဲမြတ်တဲ့ခါမြတ်ကွဲတဲ့ခါကွဲလောကကြီးဟာတသက်လုံးအခွင့်ထူးတွေပေးနေရတာနေ့စဉ်နေ့တိုင်းလိုပါပဲဒါပေမဲ့ခမားမမြင်လိုက်ပဲလက်လွတ်သွားရတဲ့အချိန်မောင်းလဲမနေတော့ပါဘူးဒါပေမဲ့သူတို့ကတော့ကြိုးစွနေမြဲနေရမယွင်းရှိနေစေပြီးတော့ကဘာကြီးမှာအပြောင်းလဲတွေပုံများလာသလိုနည်းပညာတွေစမ်းသက်လာရကအခွင့်အလမ်းတွေပိုလာပါပြီ။ဒါဟာခမားနဲ့ခမားမိသားစုကိုနောင်လာမဲ့မျိုးဆက်တဲ့သူအတွက်ငွေကြေးဆိုင်ရာလုံခြုံရေးအာမခံချက်ပေးခဲ့တာပဲဆိုရပါလိမ့်မယ်။ကဲငွေနဲ့ပတ်သက်လို့အမျော်အမြင်ကြီးမားစွာနဲ့ထိုးထွင်းဉာဏ်တွေကိုဖြည့်ဆည်းဖို့မလိုပေဘူးလား။လိုအပ်တဲ့အကြောင်းမှာကိုကျမကိုဖန်တီးတဲ့လူစားဖြစ်ချင်တာလေပါတာပေါ့။ဘာတွေပဲဖြစ်လာလားလက်ခံပြီးကောင်းတစ်ထက်ကောင်းအောင်လုပ်ရုံရှိတာပဲ။ငွေလိုပဲကိုကန်ကျမကိုပြုတ်ပြန်ဖန်တီးနိုင်နေဆိုတာလူနည်းစုလောက်သာသိကြလေရဲ့။နောက်ပြီးအလုတ်ကိုနွားလို့ကုန်းလုပ်ပေမဲ့အဲ့လိုကုန်းလုပ်နေမဲ့အစားအုံပွားမန်းယုံနဲ့ငွေတွေတလောဝင်အောင်ကန်တူးကျင်တဲ့ဆိုရင်ပြန်အုံနောက်ရှိဖို့အရေးကြီးလာပါတယ်။မြင်ထိုက်တာတွေဖြစ်လာဖို့ပဲညှော်လင့်နေတဲ့သူမျိုးဆိုရင်တော့အချိန်အကြာကြီးစောင့်ရပါလိမ့်မယ်။ဒါဟာခရီးစမထွက်ခင်ငါးမိုင်လောက်တောက်လျှောက်ကြီးမီးပွိုင်မီးတွေအားလုံးမီးစိမ်းဖြစ်နေတာမျိုးညှော်လင့်ထားတာနဲ့တူနေပါတယ်။မိုင်းနဲ့ကျွန်တော်လူငယ်ဘဝကနေ့အထိနားဆွဲအောင်တတိပိပိပြောနေကြစကားကတော့ငွေဆိုတာတကယ်မဟုတ်ဘူးဆိုတာပါပဲ။တတိပိပိကခဏခဏတတိပိရာရှိသေးတယ်။အဲ့ဒါကတော့ကျွန်တော်တို့တငယ်ချင်းနှစ်ယောက်တွားရိုက်စီဖို့အလွတ်တွေကနေငွေလုပ်ဖို့ကြိုးစားတဲ့နေ့ကစပြီးကျွန်တော်တို့ဟာငွေရဲ့လျှို့ဝှက်ချက်တွေကိုသိလို့နေပါဖြစ်ခဲ့တဲ့အကြောင်းပါပဲ။သူပြောခဲ့ပါလိမ့်မယ်။လူလက်တန်းစားတွေနဲ့ဆင်းရဲတာတွေဟာငွေအတွက်အလုံးလုံးတဲ့ငွေကြုံတွေပဲကွာတယ်။တထဲတွေကတော့ငွေကိုဖန်တီးတယ်။ငွေအကြောင်းမှန်မှန်ကန်ကန်ပိုသိလာလေ။အလုတ်ကိုပင်မန်းတကြီးဖိလုပ်လေပဲ။ငွေဟာအစ်စ်တကယ်မဟုတ်ဘူးဆိုတဲ့အသည့်ကိုစုပ်ကင်မိလိုက်တာနဲ့မင်းတို့ဟာနေချင်းညာချင်းကြီးပွားချမ်းသာသွားမှာပဲတဲ့။အဲ့ဒါဘာဖြစ်မလဲ။ဆိုတာကတော့ကျွန်တော်နဲ့မိုက်ပါဇက်ပြားကပြန်ထွက်နေကြမိကုန်မှာ။အစ်စ်တကယ်မဟုတ်ဘူးဆိုရင်ငွေဟာဘာဖြစ်မလဲလို့မေးလိုက်တဲ့အခါတို့အားလုံးကသဘောတူသတ်မှတ်ထားတဲ့အရာဆိုတာကတတိပိပိရဲ့အဖြေပဲတခုတည်းနဲ့အားအကောင်ဆုံးကရိယာကတော့ကျွန်တော်တို့ရဲ့စိတ်ပဲပေါ့အဲ့ဒီစိတ်ကိုကောင်းကောင်းလေ့ကျင့်လိုက်ရင်တရင်ကအတွင်ငွေတွေအပုံလိုက်ရအောင်လုပ်နိုင်ပါတည်းလေ့ကျင့်မှုမရှိတဲ့စိတ်တွေကြောင့်ဘဝတသက်တာရဲ့နောက်ဆုံးအချိန်အထိလူတွေနလန်မထူနိုင်အောင်ဝဲတည်ခဲ့ကြတာဆိုပဲဒီနေ့မျက်မှောက်တရင်ခေကြီးမှာငွေတွေတိတိတသာကြီးကိုပေါ်ပါတယ်လူတချို့ဟာစိတ်ကူးညံတဲ့တဘောတူညီချက်တွေကလွယ်လို့လက်စုပ်လက်ကင်ဘာမှမရှိဘဲနဲ့မယုံနိုင်တော့အောင်ချမ်းသာသွားကြတာအော်ဆရာရေဆရာလားတခါတလေဘာမဟုတ်တာလေးနဲ့ချက်ချင်းလက်ငင်တန်ပေါင်းများစွာရလိုက်တာဟာလေညက်လေလို့မထင်ပါနဲ့ကျွန်တော်ဆိုလိုတာကဘာမှမရှိဘဲနဲ့တော့ငွေဖြစ်လာတယ်လို့မရှိပါဘူးလေ။သဘောတူညီချက်ကိုတဆင့်ခံပြီးငွေဆိုတာပေါ်လာရတာလို့ပါ။မာအခွင့်အရေးကြီးတွေကိုခမားမျက်စိနဲ့မမြင်ရပါဘူး။သူတို့ကိုစိတ်နဲ့သာမြင်ရတာဖြစ်ပါတယ်။လူများစုဘယ်တော့မှမချမ်းသာရတဲ့အကြောင်းကရိုးရိုးရှင်းရှင်းလေးပါ။သူတို့ဟာသူတို့ရှေ့ရောက်နေတဲ့အခွင့်အလမ်းတွေကိုတိလောက်တဲ့စီးပွားရေးမျက်စိမရှိလို့
စီးပွားရေးအသည့်တရားတွေခံပါလို့ပါပဲ။ညီကုန်းချုပ်အနေနဲ့ပြောရရင်ကျွန်တော်ဟာနှစ်ကိုယ်ခွဲအဖေဖြစ်လာခဲ့ပါတယ်။တကိုယ်ကအသေးမာတဲ့အရင်းရှင်ငွေလုံးတဲ့ကစားနီးကိုနှစ်ချိုက်ဆွဲမှတ်တဲ့သူ။နောက်တကိုယ်ကတော့လူမှုရေးတာဝန်ခံကျောင်းဆရာ။သူကတော့ပစ္စည်းရှိနေပစ္စည်းမဲ့တွေကြမှာအစဉ်ရှိနေတဲ့အေယာမကွာဟာချက်ကြီးကိုဆွဲစီညှိပေးဖို့အလေးအနက်ကြံစားနေမိသူခုဒီစားကိုရေးလိုက်ခြင်းအပြင်လူရန်စားနှစ်ရက်ရဲ့ကွာဟာချက်ကိုဆွဲစီရမှာကူညီပေးမဲ့အခွင့်အရေးပြတင်းတကားကိုဖန်တီးလိုက်တာလို့ဆိုနိုင်ပါတယ်ဒါဟာကျွန်တော်ရဲ့ဖိတ်ကြားချက်ပါကျန်တာကတော့ခမရရဲ့ပိုင်းမို့ခမရနဲ့ပဲဆိုင်ပါတယ်လေမူရင်းရေးသူရောဘတ်တီကီရိုဆာကီမြန်မာဘာသာပြန်ဆိုသူညီညီနိုင်ဤစာအုပ်လေးကိုပြီးဆုံးအောင်နားဆင်ပေးကြတဲ့အတွက်စာချစ်သူပရိသတ်အားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဤစာအုပ်လေးကိုနားဆင်ခြင်းအပြင်စာချစ်သူပရိသတ်တို့အနေနဲ့စီးပွားရေးဆိုင်ရာအတွေ့အမြင်ဗဟုသုတတွေပုံမူပြီးတိုးပွားလာလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်